ကတနင်္လာသားသမီးမိတ်ဆွေပေါင်းမင်္ဂလာပါအခုဒီနေ့တော့တနင်္လာသားသမီးတွေရဲ့အလုပ်အကိုင်းနဲ့ပတ်သက်တဲ့ကိစ္စငွေကြေးနဲ့ပတ်သက်တဲ့ကိစ္စတနင်္လာသားသမီးမိသူမဆိုအဲ့တော့အဲ့တနင်္လာသားသမီးတွေရဲ့အသက်ဒီသူတို့ရဲ့အသက်ကိုရှင်းနဲ့စားလို့တစ်ကျွင်းနဲ့နှစ်ရှင်းနဲ့စားလို့တစ်ကျွင်းနဲ့နှစ်မှာဘာလုပ်ရမလဲဆိုလို့ရှိရင်တော့အဲ့တော့သူတို့ရဲ့ငွေကြေးကနောင်ရီအတွက်ကိုတွေးပူတယ်နောက်လာတွေအတွက်ကိုတွေးပူစရာမျိုးတွေဂျုံတွေးရတတ်တယ်အလုပ်အကိုင်နဲ့ပတ်သက်ပြီးပျော်ရွှင်စရာတွေမရှိဘူးစိတ်ညစ်ရတာတွေပဲဂျုံတွေးရတတ်တယ်အဲ့ဒါလိုဟာမျိုးတွေဂျုံနေတယ်အဲ့တော့ငွေကြေးများများဝင်အောင်ချက်ချင်းမြတ်တာနဲ့ပတ်သက်ပြီးရင်ပူစရာတွေမဖြစ်အောင်ငွေကြေးကိစ္စချက်ချင်းမြတ်တာကိစ္စအတွက်နှစ်ခုကခွေးကိုစိတ်သားကျော်စိတ်သားကြောက်စိတ်သားဟင်းအဲ့ဒါတွေများများကျွေးပေးအဲ့လိုများများကျွေးပေးတာနဲ့တနင်္လာသားသမီးတွေကံကောင်းသွားလိမ့်မယ်ဒါကတနင်္လာသားသမီးတနင်္လာသားသမီးတွေအသက်နော်အသက်ကိုသူတို့ရဲ့အသက်ကိုရှင်းနဲ့စားလို့တစ်ကျွင်းနဲ့နှစ်နော်အဲ့လိုရှင်းနဲ့စားလို့တစ်ကျွင်းနဲ့နှစ်မှာအဲ့ဒီတိုင်းလေးလုပ်ပေးပါနောက်တစ်ခုကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးနေရာထိုင်ခင်းနဲ့ပတ်သက်ပြီးအထက်လူကြီးနဲ့ပတ်သက်တဲ့ကိစ္စတနင်္ဂနွေနံကိစ္စအဲ့တနင်္ဂနွေနံကိစ္စဆိုတာအလုပ်အကိုင်နဲ့ပတ်သက်ထားလဲပါတယ်အိုးအိမ်နေရာထိုင်ခင်းအတွက်လဲပါတယ်နေရာကောင်းအလုပ်နေရာကောင်းအဲ့လိုဟာမျိုးတွေရရှိဖို့လဲပါတယ်ကိုယ့်ရဲ့အလုပ်အကိုင်အောင်မြင်ဖို့တိုးတက်ဖို့ဟေ့ဆိုလို့ရှိရင်တရောင်းစားကိုလက်ဖက်ရည်လှူမယ်ရတယ်နော်တရောင်းစားလက်ထဲကိုဝက်သားနဲ့ပြုလုပ်ထားသောဝက်သားပေါက်စီဝက်သားပေါင်းဝက်သားမုံဝက်သားဒုတ်ထိုးစသည်အပြင်အဲ့ဒါတွေလှူပေးလို့ရတယ်အဲ့တော့အခြားဘာသာဝင်ဗုဒ္ဓဘာသာမဟုတ်တဲ့ဝက်သားမစားတဲ့အဖွဲ့တွေအခြားဘာသာဝင်တွေကရေတန့်လှူပေးတရောင်းစားလက်ထဲကိုရေတန့်တစ်ခုထည့်ပြီးတော့အလိုရှိရာဆူတောင်းလိုက်မယ်ဆိုလို့ရှိရင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်တာတွေအားလုံးအဆင်ပြေကောင်းမွန်သွားပါလိမ့်မယ်နောက်တစ်ခုကတနင်္လာသားသမီးကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့နှစ်ကျွင်းတဲ့သူများနှစ်ကျွင်းတဲ့သူတွေကဘာလုပ်ရမလဲဆိုတော့နှစ်ကျွင်းတဲ့သူတွေသုံးကျွင်းတဲ့သူတွေပေါ့နော်မိမိရဲ့အသက်ကိုတနင်္လာသားသမီးများမိမိရဲ့အသက်ကိုရှင်းနဲ့စားလိုက်လို့နှစ်ကျွင်းတဲ့သူသုံးကျွင်းတဲ့သူတွေကဘာလုပ်ရမလဲဆိုလို့ရှင်အိုးအိမ်နေရာထိုင်ခင်းလုပ်ငန်းကိစ္စအနေနဲ့ပတ်သက်ပြီးအဆင်ပြေဖို့ဖယားမှာနွားနို့ကတ်လူပေးဖယားကိုသွားမယ်နွားနို့တောက်ပြီးတော့အလိုရှိရာဆူတောင်းမယ်အချားပါတာဝင်နေရလဲဖျားချောင်းကန်လိုနေရာမျိုးသွားပြီးတော့နွားလိုတောက်မယ်တောက်ပြီးတော့အလိုရှိရာဆူတောင်းမယ်ဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်တာတွေအဆင်ပြေမယ်အထက်လူကြီးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေမယ်ကိုယ့်ရဲ့အလုပ်အကိုင်အောင်မြင်အောင်လုပ်တဲ့နည်းပါပဲနောက်တစ်ခုကငွေကြေးနဲ့ပတ်သက်တဲ့ကိစ္စချက်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စနော်နှစ်ကျွင်းမယ်သုံးကျွင်းမယ်နော်တနင်္လာသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလိုက်လို့နှစ်ကျွင်းမယ်သုံးကျွင်းမယ်အဲ့ဒါလို့ကျွင်းနဲ့ကျွင်းပြီးဟဲ့ဆိုလို့ရှိရင်သူတို့လုပ်ကြရမယ်ဟာကငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ဟဲ့ဆိုလို့ရှိရင်ဘုံကြီးเจ้าကိုတတိချောင်းမျိုးလှူလိုက်အဲ့ဒါဆိုအဆင်ပြေသွားမယ်နော်အခြားဘာသာဝင်တွေကလည်းသူတို့ရဲ့ဖျားเจ้าငံနဲ့ပတ်သက်တဲ့ကိစ္စသူတို့ရဲ့ဘာသာရေးအဆောက်အအုံမှာရှိသောအဲ့တော့သီလတမာတိကောင်းတဲ့သူတွေကိုအဲ့လိုဟာမိုးတွေနဲ့ပြည့်စုံတဲ့သူတွေကြီးညိုစရာရှိတဲ့ပုံကိုယ်တွေကိုတတိလှူပေးအဲ့ဒါဆိုလို့ရှိရင်ကောင်းသွားပါလိမ့်မယ်နော်ဒါကတနင်္လာသားသမီးတွေသူတို့ရဲ့အသက်ကိုရှင်းနဲ့စားလို့နှစ်ကျွင်းနဲ့သုံးကျွင်းနဲ့ဆိုရင်အဲ့တိုင်းလုပ်ပါကဲနောက်ထပ်တနင်္လာသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့လေးကျွင်းမဲ့ဆိုကြပါစို့လေးကျွင်းမဲ့ဆိုလို့ရှိရင်တော့ဘာလုပ်ရမလဲဆိုလို့ရှိရင်ငွေကြေးအတွက်ငွေကြေးကံကောင်းဖို့ချက်ချင်းမြတ်တာနဲ့ပတ်သက်ပြီးကံကောင်းဖို့ဟဲ့ဆိုလို့ရှိရင်ဖျားမှာအုံသီးပါသောအစားအစာတွေကိုလှူဒန်းပေးနော်အုံသီးပါသောနောက်ပြီးတော့အဲ့လိုအစားအစာတွေကိုလှူဒန်းပေးလို့ရတယ်နောက်တစ်ခုလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအဆင်ပြေဖို့နေရာထိုင်ခင်းနဲ့ပတ်သက်ပြီးအဆင်ပြေဖို့အကြီးအကဲနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့အဲ့ဒါဆိုလို့ရှိရင်ခွေးတွေကိုကြက်သားကျော်ကျွေးပေးအဲ့ဒါလှုပ်လိုက်ပါအဲ့တော့1 2 3 4 5တနင်္လာသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့5ကျွင်းနဲ့နှစ်မှာ5ကျွင်းနဲ့နှစ်ကိုရောက်ပြီးဆိုတာနဲ့ငွေကြေးကိစ္စအတွက်အဆင်ပြေဖို့ဆိုလို့ရှိရင်သရောင်းစားကိုမြေပဲလှူပါမြေပဲငါးဘူးရတယ်ငါးတုတ်ရတယ်အဲအဲ့လိုမျိုးလှူပေးငါးကနန်းနော်ဘဲဥလှူမယ်ဆိုလဲငါးလုံးအဲ့ဒါမျိုးလှူတမ်းပေးနောက်ပြီးတော့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအဆင်ပြေဖို့ဟဲ့ဆိုလို့ရှင်မရှိစင်ရသားကိုတွားခྱི་တွားတဲ့မရှိစင်ရသားကိုလမ်းစရိတ်စားစရိတ်လှူပေးအဲ့လိုမျိုးလှူလိုက်ရင်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအဆင်ပြေသွားမယ်နောက်ထပ်6ကျွင်းနဲ့တနင်္လာသားသမီးများ
ချောက်ကျွေးနဲ့တင်းလာသားသမီးတွေကဘာလို့ရမလဲဆိုလို့ရှင်ငွေကြီးအတွက်အဆင်ပြေဖို့ချစ်ချင်းမြတ်တာအတွက်အဆင်ပြေဖို့ဟဲ့ဆိုလို့ရှင်မရှိစင်းရသားကိုနွားနို့လှူပေးနွားနို့ပါတော့အစားစားနို့ပါတော့အစားစားတွေလှူတန်းပေးလုပ်ငန်းကိန်းကနေနဲ့ပတ်သက်ပြီးအဆင်ပြေဖို့နေရာထိုင်ခင်းနဲ့ပတ်သက်ပြီးအထက်လူကြီးနဲ့ပတ်သက်ပြီးအဆင်ပြေဖို့ဆိုလို့ရှင်တော့တငယ်ချင်းမိတ်ဆွေပေါင်းသင်းကိုအ
ตีนี่ตรงลีงาชาวจุ้ยเนี่ยดูดิแต่นี่ล่ะตาตมีกูเย่อัตตะกูชิเน่ซาลุชาวจุ้ยเองไอ้ใจลูกบ้าแกนอกแท้แต่นี่ล่ะตาตมีเนี่ยกูเย่อัตตะกูชิเน่ซาลุคนจุ้ยเนี่ยสุดเลยไม่สวยเนี่ยเนาะคนจุ้ยเนี่ยสุดเลยไม่สวยเนี่ยตีนี่ตรงลีงาชาวคนไอ้คนจุ้ยเนี่ยไม่สวยเดียบาลูอาเมสุลุเชน งวยจีเนี่ยปัจจัยกิจสารีอจีก็เนี่ยปัจจัยกิจสารีนอกจากนั้นลงเงินกันเนี่ยปัจจัยกิจสารีตะคู่จีนดีจังเนาะน้าเลี้ยงตีชาชิมาเนาะเชี่ยเอาน้าเท่าบ้าแต่ไอ้ตอนนี้ล่ะตาตมีเจเนี่ยต้องเลี้ยงงาชาวคนจุ้ยเนี่ยอัตตะกูเชี่ยเนี่ยสารุคนจุ้ยเนี่ยสุจาบาสุงวยจีด้วยเชี่ยชิมีด้วยจงเดียอาเขยเขยจงเลยสุลุเชี่ยแต่งวยจีไม่สวยบางทีกาแฟได้ไหมเกมมูจุ้ยไหม อันนั้นลูกหามูเลยลูกแดงไปไหมแล้วสั่งไปได้ไหมสุดาเนี่ยกูอยากเชื่อเชื่อไม่ได้ในประเทศกิซ่างูจีเนี่ยประเทศกิซ่าอาลงอาเซียนไปด้วยไหมเนาะจุ้ยเลยยาดาบ่จุ้ยกิซ่าดีเลยยาดาบ่ยาที่อาชีพของงูจีกิซ่าดีมีแม้แต่ยาบุสุเลยอะไรกิซ่ายาดาบ่เชียงยาวไม่สุเลยยาดาบ่แต่เนี่ยล่ะเนี่ยแต่เนี่ยกันหน่อยเนี่ยอะไรก่อนนะกูกังกังเราเดินดีกว่าเว้ยนอกจากแต่เนี่ยกันหน่อยเนี่ยพี่ต้องลูกไก่ในประเทศไทยเนี่ยทั้งเงี้
င်းကနဲ့တမျိုးမျိုးလှူပေးလိုက်အဲ့ဒီလိုလှူပေးလိုက်တာနဲ့အားလုံးအဆင်ပြေသွားပါလိမ့်မယ်နောက်ထပ်တနင်္လာသားသမီးကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့တုံညာကျွင်းပြီဆိုကြပါစို့အဲ့တုံညာကျွင်းတဲ့နှစ်မှာဘာလုပ်ရမလဲဆိုလို့ရှိရင်လုပ်ငန်းကိန်းကအတွက်တနင်္ဂနွေနံဖြစ်သောအလုပ်ကိန်းနေရာထိုင်ခဲ့အဲ့လိုဟာမှုတွေနဲ့ပတ်သက်ပြီးယာတုကိစ္စတွေနဲ့ပတ်သက်တာတွေအားလုံးအဆင်ပြေဖို့ဆိုလို့ရှိရင်ဘုံကြီးเจ้าကိုပေါင်မုတ်ငါးလုံးပေါင်မုတ်ငါးဘူးပေါင်မုတ်ငါးလုံးစသည်အပြင်အဲ့ဒီဥစ္စာလှူဒန်းပေးလိုက်နော်အဲ့ဒါဆိုလို့ရှိရင်အားလုံးအဆင်ပြေသွားမယ်နောက်ပြီးတော့အဲ့ဒါပေါင်မုတ်မှအဆင်မပြေဘူးပေါင်မုတ်ကလည်းကြာကြာမခံဘူးဆိုလို့ရှိရင်မြေပဲကျော်ငါးဘူးမြေပဲစားလို့ငါးဘူးအဲ့ဒါမျိုးလှူဒန်းပေးလိုက်နော်ဒါကအလုတ်အကင်အတွက်အလုတ်အကင်နဲ့ပတ်သက်တဲ့ကိစ္စယာတုနဲ့ပတ်သက်တဲ့ကိစ္စနောက်ထပ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ဟိတ်ဆိုလို့ရှိရင်ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ဟိတ်ဆိုလို့ရှိရင်မိဘတဲ့ကြီးတဲ့လူကိုရေကမ်းမုံလှူလို့ရတယ်ရေတန့်လှူလို့ရတယ်အဲ့ဒါတွေလှူဒန်းပေးလိုက်အဲ့ဒီဥစ္စာလှူဒန်းပေးလိုက်တာနဲ့ဆော့ဆော့ကငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအဆင်ပြေကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်ကျွန်တော်ရဲ့ယရိယာကဏ္ဍကြရကဏဆိုတာကအသက်ဘလောက်ဘာနေသားသမီးဘလို့လောက်ရမယ်ဆိုတော့တနင်္ဂနွေနံကိစ္စတနင်္လာနံကိစ္စတနင်္ဂနွေနံဆိုတာကလုပ်ငန်းကိန်းကနဲ့ပတ်သက်တဲ့ကိစ္စအကြီးကဲနဲ့ပတ်သက်တဲ့ကိစ္စနောက်ပြီးတော့တနင်္လာနံဖြစ်သောငွေကြေးနဲ့ပတ်သက်တဲ့ကိစ္စချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စအဲ့လိုဟာမှုနဲ့ပတ်သက်တဲ့ကိစ္စအဝဝတွေကိုအစဉ်ပြေအောင်မြင်အောင်လုပ်တဲ့နီလန်နဲ့များစွာတဲ့ကလောက်ရမယ်ဟာလေးတွေပြောပြခြင်းဖြစ်ပါတယ်နောက်နေ့ဒီမှာအင်္ဂါသားသမီးတွေအတွက်လာပါလိမ့်မယ်တဲ့ဗျာကဲကျွန်တော်ကြော်စင်းဖန်ပါကျွန်တော်ရဲ့ဗီဒီယိုဟောကားကတော့ဖန်မျိုးပါရှိပါတယ်ကဲဒီလောက်ပါပဲဟဟ